မြန်မာနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုဟာ2012 2013ခုနှစ်မှာ 6.5 ရာခိုင်နှုန်းအထိတိုးတက်မှုတွေရှိလာခဲ့ပြီးမြေကြီးဖောင်းပွားမှုနှုန်းဟာ2013ဩဂုတ်လအထိဆိုရင် 9.3 ရာခိုင်နှုန်းအထိရှိလာခဲ့တဲ့အတွက်ဆင်းရဲသားတွေကိုပိုထိခိုက်နိုင်တယ်လို့ကမ္ဘာ့ဘဏ်ကသတိပေးလိုက်ပါတယ်အစိုးရအနေနဲ့လူအများစုကိုဒုက္ခရောက်စေမဲ့ငွေကြေးဖောင်းပွားမှုနှုန်းကိုအနည်းကားစောင့်ကြည့်ပြီးထိန်းထားဖို့လိုကြောင်းကမ္ဘာ့ဘဏ်ရဲ့နိုဝင်ဘာလ6ရက်နေ့မှာထုတ်ပြန်တဲ့မြန်မာနိုင်ငံအတွက်အစီရင်ခံစာမှာဖော်ပြထားပါတယ်2017-2012 GDP လုံငွေပြတ်စည်းရေးမှာ 4.6 ရာခိုင်နှုန်းရှိခဲ့ပေမဲ့ 2012-2013 ရဲ့ GDP လုံငွေပြတ်မှုမှာ 3.0 ရာခိုင်နှုန်းအထိကျဆင်းသွားတဲ့အကြောင်းလည်းဖော်ပြထားပါတယ်လက်ရှိမှာတော့မြန်မာစီးပွားရေးတိုးတက်မှုဟာ 6.8 ရာခိုင်နှုန်းအထိဦးတည်နေပြီး 2013-2014 ခုနှစ်မှာတော့ကုန်သွယ်ရေး၊တန်ငွေထုတ်လုပ်မှု၊စိုက်ပျိုးရေး၊နိုင်ငံခြားကတက်ရိုက်ရေးနှိမ့်မြှုပ်နှံမှုစတဲ့ကဏ္ဍတွေကြောင့်တိုးတက်မှုတွေရှိနေပြီးမြန်မာစီးပွားရေးဟာ 6.9 ရာခိုင်နှုန်းအထိတိုးနိုင်တဲ့အကြောင်းလည်းဖော်ပြထားပါတယ်မြန်မာနိုင်ငံရဲ့ GDP တိုးတက်မှုနှုန်းဟာအရှိတောင်အရှတစ်ခုလုံးရဲ့စီးပွားရေးတိုးတက်မှုရခိုင်နှုန်းထက်တောင်များနေတဲ့အကြောင်းလဲအစိုးရခန်းစာမှာဖော်ပြထားပါတယ်။အစိုးရအနေနဲ့လက်ရှိပြုပြင်ပြောင်းလဲမှုနဲ့ဖွံ့ဖြိုးတိုးတက်မှုတွေအပေါ်အယုံစိုက်နေတဲ့အချိန်မှာငွေကြေးဖောင်းပွားမှုအပေါ်ကိုလည်းမျက်ခြေမပြကြည့်နေဖို့ကအရေးကြီးတဲ့အကြောင်းလဲကမ္ဘာ့ဘဏ်ကသတိပေးထားပါတယ်။မြန်မာစီးပွားရေးဟာအချင်းတူအတွဲမှာမြင့်တက်မှုတွေရှိနေပြီးစင်ခေါ်မှုတွေလည်းဖြစ်စေပါတယ်။အစိုးရရဲ့ကာကွယ်ရေးအသုံးစရိတ်မှာလည်းမြင့်နေဆဲဖြစ်ပြီး 2013-2014 ခုနှစ်မှာလူမှုရေးအတွက်အသုံးစရိတ်ပို့သုံးဖို့ကမ္ဘာ့ဘဏ်ကထောက်ပြထားပါတယ်။ကမ္ဘာ့ဘဏ်နဲ့မြန်မာအစိုးရတည်တို့အခုနှစ်ဆန်းပိုင်းမှာဆက်ဆံရေးပြန်ဆပြီးနောက်မြန်မာနိုင်ငံအတွက်ပထမဆုံးထုတ်ပြန်တဲ့အစီရင်ခံစာလည်းဖြစ်ပါတယ်။ကျွန်တော်ခွန်ပါတာပါ။